မင်္ဂလာမနက်ခင်းပါခင်ဗျာနေပြည်တော်မိုးလေဝသနဲ့ဇလားပြည်သာညွှန်ကြားမှုစည်းထာနာမှာ2022ခုနှစ်နိုဝင်ဘာလ18ရက်နေ့မနက်9:00နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတတင်းများကိုတင်ပြပါမယ်ခင်ဗျာဒီကနေ့မနက်6:00နာရီခွဲချိန်တိုက်ထွာရရှိခဲ့တဲ့အနိုင်ဆုံးပူချိန်များမှာနေပြည်တော်မှာ27ဒီဂရီဆယ်စီယပ်80ဒီဂရီဖာရင်ဟိုက်ရန်ကုန်မြို့မှာ23ဒီဂရီဆယ်စီယပ်83ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ19ဒီဂရီဆယ်စီယပ်66ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသကြိုးတုမှာဖမ်းဝီရရှိတဲ့ပုံရမင်္ဂလာပင်လယ်ော်မြောက်ပိုင်းမှာတင်ရနှဲငယ်ဖြစ်တော်နေပြီကပ်ပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်ော်တို့မှာတင်ရတင့်တင့်မှာတင်ထူတက်နေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံအောက်ပိုင်းဒေသတွေမှာတင်ရတင့်တင့်မှာတင်ထူတက်နေပြီကျန်ဒေသတွေမှာတင်ရနှဲငယ်မှာတင်ရတင့်တင့်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်မင်္ဂလာပင်လယ်ော်ချင်းတွေကတော့မင်္ဂလာပင်လယ်ော်မြောက်ပိုင်းမှာတင်ရနှဲငယ်ဖြစ်တော်နေပြီကပ်ပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်ော်တို့မှာတင်ရတင့်တင့်မှာတင်ထူတက်နေပါတယ်မြန်မာပင်လယ်ပြင်မှာမြန်မာကန်ရတဲ့ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတရံမိုးသက်လေပြင်းများကြာရောက်ပြီးလှိုင်းတင့်တင့်မှာလှိုင်းကြီးနိုင်ပါတယ်မိုးသက်လေပြင်းကြစဉ်ရေပြင်းပြင်းပြင်းလေးဟာတနအီကိုမိုင်30မှ35မိုင်အထိတက်ခတ်နိုင်ပါတယ်လှိုင်းပြင်မှာမြန်မာကန်ရတဲ့ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ9ပေမှ9ပေခန့်ရှိနိုင်ပါတယ်ဒီကနေ့ညနေအထိခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကန်းနိုင်ဒေသကြီးချင်းပြည်နယ်မကွေးတိုင်းဒေသကြီးနေပြည်တော်မန္တလေးတိုင်းဒေသကြီးနဲ့ချမ်းပြည်နယ်မြောက်ပိုင်းတို့မှာတင်ရတင့်တင့်ပြည်တော်ကရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးနဲ့ချမ်းပြည်နယ်တောင်ပိုင်းတို့မှာနေရာကွက်ကြားချမ်းပြည်နယ်ရှိပိုင်းကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကျကျနဲ့အေရောင်တိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာစိတ်စိတ်မိုးထစ်ချုံရွာပါမယ်နေပြည်တော်နဲ့ဤတို့အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာတင်ရတင့်တင့်ပြည်တော်မှာမယ်အမြင့်ဆုံးပူချိန်မှာ33ဒီဂရီဆယ်စီယပ်68ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးတိတ်ချုံရွာပါမယ်အမြင့်ဆုံးပူချိန်မှာ32ဒီဂရီဆယ်စီယပ်60ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာတင်ရတင့်တင့်ပြည်တော်မှာမယ်အမြင့်ဆုံးပူချိန်မှာ33ဒီဂရီဆယ်စီယပ်68ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်အနေနဲ့ကတော့နေပြီးတော့မန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရောင်တိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးချမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကျကျမှနေရာစိတ်စိတ်မိုးထစ်ချုံရွာပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျန်းမာချမ်းသာကြပါစေခင်ဗျာ။